မျိုးလုံးလေးတွေနေပြီးတော့နားမှာကြားတဲ့တရားတော်ကကိုမြင်ကခွဲခြားသိကြမှသာပြီးနာယူတဲ့ဒုက္ခမေဝယတံဟောတိဒုက္ခံဒိဋ္ဌိဝေတိကံဒုက္ခမေဝယတံဟောတိဒုက္ခံဒိဋ္ဌိဝေတိကံနိညာတရာဒုက္ခသံဟောတိနိညာဒုက္ခនិရောဓတိဒုက္ခမေဝဆင်းရဲဒုက္ခတရားသည်အလင်းသံဘောတိဖြစ်ပေါ်၍လာလေဒုက္ခမေဝဆင်းရဲဒုက္ခဆိုတဲ့တရားသည်အလင်းဒိဋ္ဌိသံခဏချင်းပါပါရာတရားဖြင့်ဒီလည်းတရားရည်နေပါ၏ဒုက္ခမေဝဆင်းရဲဒုက္ခဆိုတဲ့တရားသည်အလင်းဝေဒိကချုပ်လဲချုပ်ပြပါ၏ဒုက္ခဆင်းရဲဒုက္ခတရားကိုအညတရာတစ်ပြည့်တစ်ပါးရင်ထား၍သင်္ညာဆင်းရဲဒုက္ခမှာတစ်ပါးကိုသံသာဆိုတဲ့တရားမျိုးဒီနာသံဘောတိဖြစ်ပေါ်၍လာသည်မဟုတ်ပါဘူးဒုက္ခဆင်းရဲဒုက္ခတရားကိုအညတရာတစ်ပြည့်တစ်ပါးရင်ထား၍သင်္ညာဆင်းရဲဒုက္ခမှာတစ်ပါးကိုသံသာဆိုတဲ့တရားမျိုးဒီနာနေရတိမောက္ခခြင်းကိုမချုပ်တာအမှန်ပဲဖြစ်ပါလေတော့တည်းသေဆိုတာမဟုတ်ဒုက္ခသလုံးသိဖို့အခက်ဆုံးဒုက္ခသလုံးသိတော့အမြတ်ဆုံးဒါလေးရအောင်ယူအောင်ဒါလေးပိုင်အောင်ယူမှာနော်အများကြီးမလိုဘူးတရားဟာတစ်ခုတည်းရနော်ဘိုးဘောဓမောတဲ့တစ်ခုဒီပိုင်ဖို့ပဲလို့နော်ဒုက္ခသလုံးမသိတော့အခက်ဆုံးဒုက္ခသလုံးပြီးတော့အများဆုံးဒုက္ခမသိရင်ခက်ပြီဒုက္ခမသိရင်ခက်ပြီဒုက္ခသိရင်အများဆုံးနဲ့ဟုတ်လားဒုက္ခသိရင်မြတ်မယ်ပေါ့မသိရင်ကျုံးပြီလူကြီးကျုံးတယ်နတ်ကြီးကျုံးတယ်ဓမ္မကြီးကျုံးတယ်သာသနာနဲ့သိရတာကျုံးတယ်ကျုံးတယ်ဆိုတာမနိုင်ဘူးပေါ့မြတ်တွေကျုံးတယ်ဟုတ်မြတ်တွေဆိုတာအမြတ်တရားရတယ်အမြတ်တရားမရရင်ကျုံးတယ်သာသနာ့ဆက်ပြဘဝဆိုတဲ့ကကျုံးလာခဲ့တယ်ဘဝတိုင်းကျုံးလာခဲ့ကျုံးတယ်လို့ဆိုတာမဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ဆိုတဲ့တရားသူတရားမြတ်တွေရမှာမြတ်တာမဟုတ်လားမဉ္ဇဉ်ဘုံဉ္ဇဉ်တရားသူတရားမြတ်ဆိုတာကဘုရားတရားအစစ်မတရားဘောတရားနိဗ္ဗာန်တရားမှာဘုရားတရားအစစ်ကိုဒါပြင်မတရားဘောတရားနိဗ္ဗာန်တရားကဘုရားရဲ့တရားအစစ်ဆိုတော့ဉာဏ်သားတွေကအတုပေါ့အစစ်တူခင်ဗျားတို့ခွဲရအောင်လို့ခွဲပေးနေတာရှင်းမလားလောကီတရားလောကုတ္တရာတရားလို့ဒီလိုလဲခေါ်တော့ပေါ့နော်မဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ဆိုတာလောကုတ္တရာတရားဒီတရားရမှမြတ်တယ်ဒီတရားရမှမြင့်နေဒီတရားရမှအထက်တန်းကြတယ်ဒီတရားရမှတရားရှင်ဆရာသားတော်ဆိုသမီးတော်ဆိုသာသနာတော်နဲ့ကျုံးတဲ့သူသာသနာတော်နဲ့ဆုံးတဲ့သူသာသနာတွင်လူသာသနာတွင်ယဟန်လို့ခေါ်ရမတရားဘုရားနိဗ္ဗာန်မရရင်တော့ယောဂီတို့ကျုံးပြီသာသနာဖျားလူမဟုတ်ဘူးတရားလူမဟုတ်ဘူးတရားလူမို့ရင်မတရားလူပေါ့
ရှုံးတယ်ဆိုရင်တော့မမြတ်လို့ပေါ့နော်သာသနာတွင်လူမဟုတ်ရင်သာသနာအပြင်ကရှင်းမလားဒါပြင်တရားမဉ္ဇဉ်ဘုံညာနိဗ္ဗာန်ရရင်သာသနာတွင်ကလူမရရင်သာသနာပြင်ကလူဆိုတော့မိစ္ဆာဒိဋ္ဌိဘယ်လိုမိစ္ဆာဒိဋ္ဌိဆိုရင်ကလားတွေလုပ်တယ်လည်းကခရစ်ယာန်တွေအောင်းမိတယ်ဘုဟုမဉ္ဇဉ်ဘုံညာမရရင်ယောဂီတို့ဥပဒနာညာမရရင်မိစ္ဆာဒိဋ္ဌိဆိုတာမှားတော့အယူရှိတဲ့သူအယူမှားတယ်အမြင်မှားတယ်အတိမှားတယ်အမိုက်အမဲအယူအကန့်သူလိုပဲရှင်းမလားခင်ဗျားတို့ကတန်းငယ်သမီးငယ်ငယ်ငယ်လေးတွေကလေးတွေညာအမိုက်အမဲလေးတွေအမိုက်အမဲလေးတွေမပြောဘူးလားပြောတဲ့လူကပိုးမိုက်သေးတယ်အမိုက်ဘူးလားဘုရားသနာညာမညာဘုံညာမရရင်အမိုက်တွေကိုဒါပြင်လူကြီးလူမိုက်မဆိုတိုင်းဘူးလားလူတော်ကြီးပါတဲ့မိုက်လုံးကမသေးဘူးရှင်းမလားဘာဖြစ်လို့လဲမညာဘုံညာနေပါဆိုတဲ့အမြတ်တရားမရလို့ဘုရားသနာညာမညာဘုံညာမရတဲ့ပုဂ္ဂိုလ်မို့လို့သာသနာအပြင်ကလူသာသနာနဲ့မတွေ့တဲ့လူတရားတတိမဟုတ်တရားနဲ့မကျင်တဲ့သူတရားတဲ့သူမဟုတ်ဘူးမတရားတဲ့လူပဲပေါ့အမတရားတဲ့ဘုန်းကြီးမတရားတဲ့ကိုရင်မတရားတဲ့ဥစဉ်မတရားတဲ့နတ်မတရားတဲ့ဇမာပဲတရားကျင်းနေရင်ပြောတာအဲဒီရင်လူနာဇမာသတ္တဝါဆိုတာယောဂီတို့ဒကာဒကမတို့ပုဂ္ဂိညဒေသနာနဲ့ပုဂ္ဂလဒိဋ္ဌာနဲ့သိညဒေသနာနဲ့ပြောနေတာကိုပရမတ္ထဒေသနာနဲ့ပြောလိုက်တဲ့အခါကျတော့ယောဂီတို့အဝိဇ္ဇာလို့ပြောရင်လည်းသိက္ခာပြီးရောမိစ္ဆာဒိဋ္ဌိလို့ပြောရင်လည်းသိက္ခာပြီးရောဟာလောဘတွေဒေါသတွေမောဟတွေပါလို့ပြောရင်လည်းသာပြီးရောအညီအကျေးတွေပါအယုတ်အညံ့တွေအယုတ်တမာတွေပါလို့ပြောရင်လည်းပြီးရောဒါကြောင့်မှတ်ထားတော့အမြတ်တရားဆိုတာယောဂီတို့မဉ္ဇဉ်ဘုံညာနိဗ္ဗာန်ရမှာအမြတ်တရားမဟုတ်လားအဲ့ဒီဉာဏ်ကိုမရလို့ရှိရင်သာသနာပြင်ကလားသာသနာတွင်ကလားအရှုံးတွေကလားအမြတ်တွေကလားအရှုံးတွေကဆိုရင်ဖြင့်ယောဂီတို့ဘဝများစွာသံဃာကလည်းဒီလိုပဲမဉ္ဇဉ်ဘုံညာနိဗ္ဗာန်ဆိုတဲ့တရားတော်တွေမရကြကြလို့ဘဝတိုင်းလည်းရှုံးခဲ့တယ်ဘုရားတွေကလည်းပွင့်သွားတာသင်္ဃတဲလို့မကဘူးတဲ့သင်္ဃမျိုးဆိုတော့ဒါအိန္ဒိယနိုင်ငံမှာဒီဝန္တာတောင်ကနေစီးကျင်းလာတဲ့သင်္ဃမျိုးကိုပြောနေတဲ့ခင်ဗျားတို့ကမမြင်ဘူးတော့တိုင်းဗမာပြည်မှာဆိုပန်လွင်မြစ်တို့ချင်းလင်းမြစ်တို့အေယာဝတီမြစ်တို့မြစ်ကြီးတွေမရှိလားအဲ့ဒီမြစ်ထဲမှာရှိတဲ့သဲတွေကနေသေးတယ်ဘုရားတွေပွင့်သွားတာမရနိုင်ဘူးဘုရားတို့သူနောက်ကနေကျွတ်တောင်းဝင်သွားတာကုတွေ60ဘိုးကျေတသိန်း20လင်းသိချင်းနဲ့ကုတွေ60ဘိုးကျေတသိန်းပါသွားတယ်တဲ့အဲ့ဒီထဲမှာခင်ဗျားတို့မပါဘူးအဲ့ဒါမပါတာဧကနာလူမာရလားမိုက်လို့မဉ္ဇဉ်ဘုံညာနိဗ္ဗာန်မှာမရပဲဟောအကျုံးနဲ့ကြီးပဲအဆုံးသတ်လာခဲ့တယ်အကာတော့မှဗျာမောကျွယ်နေတာခင်ဗျားတို့အကာတော့မှဗျာမောကျွယ်နေတယ်အမြတ်မှန်းလည်းမသိအကျုံးမှန်းလည်းမသိအမှားမှန်းလည်းမသိအမှားမှန်းလည်းမသိအကောင်းမှလည်းမသိအဆိုးမှလည်းမသိအဲ့ဒါမကောင်းတာအကောင်းခြင်းအကျုံးကိုအမြတ်ခြင်းအသားကိုခင်ဗျားတို့အကာခြင်းအကာကိုအသားခြင်းလွယ်ကျင်နိုင်လွယ်လာခဲ့ဒါကြောင့်ဒီကနေ့အထိဒီခန္ဓာကိုယ်အိုနာသူကြီးထမ်းပြီးတော့သက္ကံဘဝနေကြရတယ်လမ်းဘဝနေကြတယ်မဟုတ်ဘူးလားငါတို့ကျုပ်ခန္ဓာကိုယ်ကြီးကဘုရင်ဆိုနာရင်ဆိုဒုရင်ဆိုကြီးပေါ့ဒါဖြင့်ဒုက္ခဆိုရမလားဒုက္ခလို့ဆိုရအောင်မယ်ဒုက္ခဆိုတာအဝေးကြီးမှတ်တဲ့ဒီခန္ဓာကိုယ်အပင်ကယုတ်တရားဒါလည်းဒုက္ခသစ္စာပဲ
Khana ro bang sabinမရှိဘူးလားအာသဘင်ကျော်ဟဲဟုတ်ကဲ့လားသဘင်ပြီးအောင်အာစီရတဲ့အောင်ပန်းနေတဲ့အောင်ဆိုကြပြီးစီရစီကောနာနဲ့လို့ကျော်ပြီးအောင်အာတော့ကြထုံးရအောင်ဆိုကြပြီးရမီအာသဘင်နဲ့ကျွလို့စိတ်ညစ်တယ်အာသဘင်နဲ့ကျွလို့နှုတ်ပြတယ်အာရှုပ်လိုက်တာမပြောနဲ့သဘင်ကလည်းဒုက္ခကြီးမကြည့်ဘူးသဘင်ကြီးအကုန်ဒုက္ခကိုရုပ်တရားကိုတိုင်းတိုင်းနေရာတော့မျက်စိမကြည့်ဘူးလားအာမျက်စိရတဲ့ဒုက္ခပါပဲမျက်စိနာပြန်ပြီးဒုက္ခပဲတို့ငယ်တုန်းကမကြောက်အောင်ခုမှပဲဒီမျက်စိနာတွေကလည်းတိမ်လုံးတရားကုန်လုံးတစ်မျိုးလုံးနာတယ်လွန်းနဲ့မျက်စိတွေနာတယ်ဒုက္ခပဲဟောမျက်စိဒုက္ခပြောနေတာဟုတ်ကဲ့လားဟုတ်တယ်ဟောမျက်စိကြည့်ရလို့မျက်စိဒုက္ခနာရောမရှိဘူးလားနာဆိုတာရုပ်တရားခေါ်တယ်နာရတယ်နာကြိုက်လို့နာကြည့်ရတယ်နာပြတ်လို့ဟာနာကလည်းဘာဒုက္ခလားဒုက္ခလားဒုက္ခပါပဲဒီနာကြီးရလည်းနာရှိနေတယ်နာအတွက်ဆင်းရတာမပြောပါနဲ့နော်အဲဒီနှာခေါင်းကလည်းကြည့်ရမယ်ဟောကောင်းကောင်းလေးကြည့်လို့မရလို့နှာခေါင်းတစ်ဖက်ကပိတ်နေတယ်လာပြန်ပြီးနှာခေါင်းကဒါလည်းဒုက္ခပဲဟုတ်ကဲ့လားတိုင်းပဇာမကြည့်ဘူးလားဟောရှားနာတယ်အောက်ကခံသွားကနေလို့အထက်သွားကပိုးကြိုက်ပြန်ပြီးအမလီပါရကန်ရောင်ပြန်ပြီးတိုင်းဒီပဇာကြီးရဲ့ဒီသွားတွေဒီရှားတွေကလည်းဒုက္ခပါပဲပြောလဲရုပ်တရားကိုရှင်းမလားဒီခဏလေးလေပဲမရှိဘူးလားဟောလေပဲတွေကနာလို့လေပဲကျင်စာပေါက်လို့အမေကြောက်စရာကျင်စာဆိုရင်ဒီမဲ့ကပြင်နေရပါဟုတ်ဘူးလားအမေကြောက်စရာကောင်းလိုက်တာလေပဲကြည့်တော့ယောဂီတို့လေပဲနာတယ်မရှိရင်ကြည့်တော့ဒီလုံးမှတ်တာနော်ရှိရင်ဘေးတဲ့မရှိရင်အေးတဲ့ဟုတ်ကဲ့လားရှိရင်ဆွဲတယ်မရှိတော့အေးတယ်တဲ့မရှိရင်အေးတယ်ရှိရင်တော့ဘေးတင်တာပဲဒါကြောင့်လေပင်နာတွေလေပင်ရတယ်လေပင်ထဲမှာအနာပေါက်တယ်ဆိုလေပင်ရှိလို့လေအဲ့ဒါချင်းလေပင်ကလည်းဒုက္ခပါပဲဟုတ်ပါလားဆိုင်လက်မောင်းတွေလက်ပြီးလက်ဝါးတွေမရှိဘူးလားဟာလက်မောင်းတွေကအောင်းလို့လက်တစ်ဖက်ကောင်းကောင်းမြောက်မရခြင်းဘူးဟာဒုက္ခပါပဲလေများဖြတ်မလားမသိဘူးဟောဒီလက်တစ်ဖက်ကတ်လို့တဲ့လက်မြောက်လို့မရကြဘူးကောင်းကောင်းလက်ရှိလို့အမှဒုက္ခတွေရောက်နေတဲ့ဒုက္ခတွေဟုတ်သလားအဲ့ဒါဒုက္ခတွေကြောက်ပြောရင်ဒုက္ခတစ်လုံးသိဖို့အခက်ဆုံးနော်ရခြင်းကိုရောမြတ်ကြီး45ပါးတရားတွေဟောတော့အစဆုံးပါတရားဟောတယ်လို့ဆိုတော့ယောဂီတို့ဘောဓိပင်ပင်ချဲရင်ကသစ္စာလေးတန်တရားမှန်ပြီးတော်မူပြီးတကားလားမိဂရာကိုအင်းရင်းဆုံးတို့ကြတော်မူပြီးတော့သစ္စာ၄ပါးဓမ္မစကြာတရားဟောတယ်လို့နာဘူးကြပါနဲ့နော်အဲ့ဒီသစ္စာကဘယ်နှပါးလဲသစ္စာဆိုတာမှန်တာပြောတာအရေးအတွက်ကတော့၄ပါးဟောအမှန်၄ချက်သဘောနဲ့အမှန်တရားကြီး၄ပါးဘုရားပေါ်ပြတော်မူတယ်ဘာကြောင့်ပေါ်ပြရတယ်လို့ဆိုတော့အမှန်တရားတွေကိုယ်ပြောက်နေလို့ပေါ်ပြတယ်ဘယ်မှာကွယ်နေတာလဲယောဂီတို့စိတ်ထဲမှာကွယ်နေဘယ်မှာကွယ်နေမသိဘူးလို့ပြောတာသိတာစိတ်
Madia, let's say. Era Madio, away the Mohalo Kore. I am Bema Guenera. Say Dama Guenera. Era the Moody Dizane. In Ravi the Gala. Yuma Diaga, Dina, Diama, Dizavari. Always a pony, Madi Wutra, Pocola Dita, Poco and in a poor Jora, no? Among her, say Dama Guenera. Ana go young and the Vajidago. I mean, you the idea of Obama, Digatamu, Obama, you look at a Mobu, you say, time I do, I look at a Mola. I mean, a using it like a table. I mean, Bema go any room. Say, Jama go any room, say, my, say, me, say, you, ma, Macone, say, Tore, say, Jane, say. Oh, he said, I do a mine. I usually like you and I'm going to say about you. My long unit are Buru. Did the loan and mouth. He said, go away. He said, the 12 little tickets to the Lovar more. I said, Nandialo for a do no? Yamala. I know young Bema, mind there. Say, Gemma, mind and Mary and Molly and Medivu, Tiene, Are, and Nome. Now, I can go on with you. Samaro, take my place, selling my Zibari, Yaga, among the Ari, Yogiro, among Yogi, account Yogi, Yogiro, Poniro, Patawa Kore, take Tego, Wizda, a Leon, a deep, among so that they are music, lady, Yaga, take Piromu. They are horror with the music, a leon that the boom beat up, they are horror kore. They are no narrow, he sing my say you ma, Mama Madia. Say Malima, Lima, I'll say you go quickly with the music, a leon, a lenda, a gida crazy, Kanyura, Moya, One Kone, Kamaru, Kanyura, they are not a look. हमारे योजना में नागा दुआ नारे लो दुर्गा में ने सिख सोरे दबावा जखली ने मदीरा रे दिया लो सिख सोरे दबावा तेया खुद खली ने योगी लो खांगीरा दिया नारे दिया और ग्राफिया का दिया और यहाँ नागा दिया और बदबा दगरा का दुर्गा में दिया और सुरा समुद्री सिक्का अन्य अभियो ने जो जा रहा यहाँ तो बोले तो ओ मज़ीद आ गई थी हम लोग यहाँ का जो दूर में देखा मज़ीद है सही में गले अभी यहाँ लोग वहीं भी हो सही मार्गले थी हम लोग वही जामियों से अभी दा अयंदा अजीजा दे थे तेरा वो यहाँ हो रहे सिंहा बड़ा अजम फिया ये लोग कौन ला भी दिखा दिखा ले डांस भी लोग फिया से ला रो करवारी ले मादी करो दी दे में तो भी रो Yeah, the Messager, the Ahoro, the Messager, Uzo, the Abale, Hobia Duka, Duka, Hiaga for village. Duka Suraga, Singera, Duka Suraga, Amama, or Duka, Duka Sura, Singere, Amambe, he had in Oya Kanajiza, has a Bengali Singere. Oh, Milunga, Naga. Not how now. Bazaki, Bazaki, Amale, Bazaki, Zani, Arabo, Canada, Army, Mehola. Bazamaki and Bay Marbolo, Army. Mobu, Bazaki, and Hakoaba, Shava, Ava, Dwayne, Makin, Sabolo, so Mira. Hola. That's seen you look, look at a young, see any only, no? And told you where 11 Tiano, 11 Nalo, 11 Yano, 11 Kilo, 11 Anabolo, Pesadi, Yogi. I let you know, let that young, let Nalo, let that Tom Yao, let them in a Bruma, Beruma, Nalalo, Elogi, now that I start while Mayaro, Wuho.
ဟုတ်ကဲ့လားညာတို့လည်းလက်ရှိကလက်မကဘူးလို့မပြောနဲ့နော်မဲငါကဘယ်တော့မှငါလူမပြောက်ဘယ်တော့မှငါလက်မကဘူးလို့များဆုံးဖြတ်မထားနဲ့ရှင်းမလားကိုကမှမပိုင်တာစိတ်ကတော့မကတ်ချင်ဘူးပေါ့မလက်ကလေမဆက်ချင်ဘူးမကတ်ချင်ဘူးပေါ့တို့နိုင်သလားပိုင်သလားဒီရုပ်ဒီနာပိုင်သူမရှိပါဘူးဒီကိုယ်နဲ့ဒီစိတ်ကိုပိုင်သူမရှိပါဘူးကိုယ်ကိုလည်းကိုယ်မပိုင်သူများကိုလည်းကိုယ်ကမပိုင်ညာနာကလည်းမပိုင်ဟိုဖယားကလည်းမပိုင်ငါတို့ခန္ဓာဘယ်သူမှမပိုင်ပိုင်ရှင်မရှိသောကြောင့်လည်းအနတ္တလို့ခေါ်ဒါလည်းမှတ်ရဟောဒီဘုက္ခနာကြီးမျက်စိလည်းဘယ်သူမှပိုင်နားလည်းဘယ်သူမှပိုင်နှာခေါင်းလည်းဘယ်သူမှသဘင်လည်းဘယ်သူမှပိုင်အိုးတကူလုံးယောဝနာရောက်ဒါပိုင်ရှင်မဲ့နေတဲ့တရားပိုင်ရှင်မဲ့နေတော့သူဖြစ်ချင်တယ်လို့ပြင်းနေတာသူသဘောတိုင်သူဖြစ်ချင်တယ်လို့ပြင်းနေသူเจ้าနဲ့သူကြိုသူအမျိုးနဲ့သူအယိုးနင်တို့ကြိုက်ကြမကြိုက်ကြငါဖြစ်ချင်းပြင်းမှာပဲစိတ်ချင်းပြင်းမှာပဲနင်တို့ကဘယ်လိုပဲကြီးစုဘယ်လိုပဲချောဘယ်လိုပဲညောင်းငါမကြောက်ဘူးငါမပြောဘူးငါသဘောငါလှုပ်ချင်တယ်လုပ်မယ်သူကယုံနာကလေဟုတ်ပါဘူးဒါသူသဘောတိုင်သူပြင်းနေတာကိုခင်ဗျားတို့ကဘာလို့ဝင်ပူရတာတို့မပူနဲ့ဖြစ်ရင်လည်းဒုက္ခဖြစ်တာပဲပြတ်သွားတယ်ဒုက္ခပြတ်တာကိုဒီလိုရှိရမှာငါဖြစ်တယ်သူဖြစ်တယ်နဲ့သွားမလုံးနဲ့လက်ဖြစ်တယ်ခေါင်းဖြစ်တယ်လက်နာတယ်ခေါင်းနာတယ်မလုံးနဲ့သူအကြောင်းနဲ့သူကျိုးသူပြီးရင်ကြလို့ဖြစ်တယ်သူပြည့်ချင်ကြလို့ပြည့်တယ်ဘယ်သူမှမပိုင်တာဘူးအနတ္တအမြင့်မရှိတဲ့တရားပိုင်ရှင်မဲ့နေတဲ့တရားအစောမရတဲ့တရားတွေမို့လားသူကဖောက်ပြန်တတ်ပါတယ်ဆိုမှရုပ်ဆိုတာဖောက်ပြန်လို့ရုပ်ခေါ်တာလက်ကြည့်လည်းရုပ်နားလည်းရုပ်နှာခေါင်းလည်းရုပ်ပဇာလည်းရုပ်ဒီကိုယ်ကြီးရလည်းရုပ်လက်ရောခေါင်းရောကိုယ်ရောခြေရောဒီလိုလုံးမှမြေရည်လေးတက်ကြီးလေးပါရုပ်တရားကြီးရဲ့အစုပုံကြီးမလားအပူတဲ့တတိအေးတဲ့တတိမာတဲ့တတိပြောတဲ့တတိဖွဲ့စည်းတဲ့တတိပေါင်းဆက်စုခွဲတွဲနေတဲ့ရုပ်တရားကြီးမဟုတ်လားဘာကြောင့်ဒီမြေရည်လေးခန္ဓာကိုမျက်စိနာနာတရားကိုရုပ်တရားကြီးကိုဘာကြောင့်ရုပ်ခေါ်တယ်လို့ဆိုဖောက်ပြန်လို့ရုပ်ခေါ်တယ်တဲ့ဖောက်ပြန်တာရုပ်သူ့နာမည်ကဖောက်ပြန်ကြတဲ့ကိုဖောက်ပြန်မဖောက်ပြန်နဲ့အယူမို့လို့ယူတာအယူပါဆိုယူတာပေါ့ခွေးပါဆိုသူကခွေးယူပါဆိုကြိုက်တာပေါ့သံမြာကြီးပါဆိုရှင်းတာပေါ့သံမြာကြီးမို့လို့သူကသူရှင်းနေတာကိုခင်ဗျားတို့ကဝင်ပြီးတော့ငါကြောင့်သူ့ကြောင့်မောင်းကြောင့်မဲကြောင့်လို့သူကဖောက်ပြန်တဲ့သဘောတဲ့ယုတ်ကဘာသဘောတဲ့အဲဒီဖောက်ပြန်တာဘယ်သူတို့မိမကဖောက်ပြန်တာလားယောက်ျားကဖောက်ပြန်တာလားယောက်ျားမိမဖောက်ပြန်တာမဟုတ်ဘူးယုတ်ကဖောက်ပြန်ကျွန်တော်ကျမကဖောက်ပြန်တာလားယုတ်ကလားသူကဖောက်ပြန်တယ်ဆိုတဲ့သူကဖောက်သူဖောက်ပြန်နေတာကျုပ်ကတဲ့ကျုပ်အမျိုးကဖောက်ပြန်တဲ့အမျိုးတဲ့ဘုရားတို့ကောင်းအောင်ဘယ်လိုမှလုပ်လို့မရဘူးတဲ့ဖောက်ပြန်မှာပဲတဲ့ရှင်းရလားအဲ့ဒါရုပ်ဆိုတာဖောက်ပြန်တဲ့သဘောတဲ့ဘုသူ့လိုဘုသူ့အကြိုက်ဘုသူ့ရဲ့ကိုလိုက်ပြီးတော့မှဖောက်ပြန်ရောကြာမင်းနမင်းဇမမင်းဘုရားတို့ရဲ့အလိုကြလိုက်ပြီးတော့လည်းရှင်းနေတာမဟုတ်ဘူးသူ့အစိုးရတဲ့လူမှမရှိမှမရှိဘူးဒါပြင်သူသဘောသူဆောင်ပြီးတော့သူဖြစ်ချင်ရင်ဖြစ်မယ်ဖြစ်ချင်ရင်ပြတ်မယ်သူ့အကြောင်းနဲ့သူ့အကျိုးသူ့အကျိုးနဲ့သူ့အမျိုးကိုသူ့အမျိုးကိုကဖောက်ပြန်တဲ့အမျိုးကိုလို့ဖောက်ပြန်တာနာတဲ့အမျိုးမို့လို့နာတာပေရတဲ့အမျိုးမို့လို့ပေတာပူရတဲ့အမျိုးမို့လို့ပူတာဒါပြင်သူ့အကြောင်းနဲ့သူ့အကျိုးသူ့အမျိုးနဲ့သူ့အယိုး
သူသဘောသူဆောင်ပြီးတော့သူဖြစ်ပြနေတဲ့သဘောပဲဒါပြီးညောင်းရင်းတို့ဘုန်းကြီးတို့စိတ်ကလေးကဖြစ်ပေါ်လာတယ်ဒါဖောက်ပြန်မြန်ပြီးဒုက္ခပဲဒုက္ခပဲလို့ဒီလိုရှိရမှာဖောက်ပြက်သွားရင်ဟာဖောက်ပြန်မြန်ပြီးဒုက္ခပါပဲငါဖောက်ပြန်တာသူဖောက်ပြန်တာယောက်ျားမိန်းမမဟုတ်ဘူးရုပ်ဖောက်ပြန်တာဒုက္ခပဲဒီလိုရှိရမှာငါကောင်းကနားတယ်ငါချီကနားတယ်ပိုက်ကနားလို့ကြောကနားလို့နဲ့ဒီလိုရှိရင်မှားတယ်နားရအောင်နဲ့တောင်းနေကြတဲ့ကြိုးတွေကတော့မသိရဘူးလားဒုက္ခဖြစ်ပြန်ပြီတိုက်လာတော့လေတိုက်တာကြောက်သွားတော့ဒုက္ခချုပ်သွားပြီဒီလိုရှိရဒီလိုသိမှာတဲ့ဒီလိုရှင်းမြင်ပါတယ်ဒီလိုမြင်ပါတယ်မြတ်စွာဘုရားဓမ္မအမှန်မြင်တယ်ခေါ်တယ်တဲ့ဒါကြောင့်ယောဂီတို့သောတာပန်ဒုက္ခတလုံးပြီးဖို့အခက်ဆုံးဒုက္ခပြီးဖို့ခက်တယ်ဒုက္ခပြီးတော့လည်းအမြတ်ဆုံးဖြစ်သွားတယ်ဒုက္ခပြီးရင်သက်ကောင်းကနာတယ်ဆိုရင်ခင်ဗျားတို့ဒုက္ခမသိဘူးဒုက္ခပြီးဒုက္ခပြည့်တာပါလားဝေဒနာဒုက္ခပြီးပြည့်တယ်လို့ဒီလိုရှုလိုက်တော့အမြတ်ဆုံးဖြစ်သွားတယ်ငါမပါဘူးကောင်းကိုချစ်လက်ဒုတော်ပေါင်းမပါဘူးဒီကိုယ်လုံးကရုပ်စုသူဖောက်ပြန်တဲ့သဘောကြီးပဲသူကကိုဖောက်ပြန်မဖောက်ပြန်မလို့သူကပြောနေငါဖောက်ပြန်တဲ့သဘောတဲ့နင်တို့ကကြိုက်တယ်မကြိုက်တယ်ငါတော့ဖောက်ပြန်နေမှာပဲယုတ်ကဒါကြောင့်မဖောက်ပြန်ဘူးလားတို့ကြညာနာကြအောင်ဉာဏ်တောင်းဉာဏ်ကျက်ဉာဏ်ဆဲဉာဏ်ထုံဉာဏ်ဉာဏ်ဖာဉာဏ်ဒါသူဖောက်ပြန်နေတာပဲဒါသူသဘောသူလက္ခဏာသူဆောင်နေတာမဟုတ်ဘူးလားအဲဒီလိုသိရင်အမှန်သိတယ်ခေါ်တယ်ငါနာတယ်ငါအောင်တယ်ငါတောင်းတယ်ငါကြိုက်တယ်ငါခဲတယ်ယောက်ျားပဲမိန်းမပဲကောင်းကိုကျဲတဲ့သူတော်ပေါင်းကပဲလို့ဒီလိုသွားပြီးတော့မြင်ရင်ဖြင်းရင်ယောဂီတို့အဝိဇ္ဇာအကန့်မှားပြီရှင်းမလားဒါကြောင့်မလို့ဒုက္ခတလုံးမသိတော့အခက်ဆုံးဒုက္ခတလုံးသိတော့အမြတ်ဆုံးခင်ဗျားတို့မှာဘိုက်ကြီးကြောရရင်ဦးရင်းမရှိဘူးလားဒါကြောင့်ဘိုင်းနာတယ်ဆင်းရဲလားချမ်းသာလားကြောကအောင်တယ်သူ့အတွက်ပေါက်လို့ကြည့်ဘိုက်ထဲမှာကျင်းစားဖြစ်တယ်ရှိလို့အဲ့ဒါရှင်းရနေတာဒုက္ခဆိုတာတခြားမဟုတ်တာအကုန်လုံးဒီပိုက်လုံးကဒုက္ခဟုတ်ဘူးလားနာယိုကျိုးလို့အထုပ်ပါပြင်းနေအသေးရောင်နေများဘယ်နဲ့တကူရှိဒီများအကုန်ဆောင်နာနေတာပါပဲအလုံးဒုက္ခကြီးပဲဟုတ်ကောဟုတ်ကဲ့လားဒါမျိုးဟုတ်ရင်မှန်ရသစ္စာပေါ့ဒုက္ခသစ္စာတွေ့ပလားတွေ့ပါပြီဆိုတဲ့သူဒီပင်ဒုက္ခသစ္စာရှင်းမလားပေါင်းရှိတော့ပေါင်းသားတဲ့ပေါင်းကတောင်းတယ်ပေါင်းတဲ့ကကြိုက်တယ်ပေါင်းကအနာပေါက်လို့ဟုတ်ကဲ့လားဒုက္ခပါပဲဒုက္ခကြီးပါပဲဒူးရှိတော့ဒူးနာလို့ပေါင်းလို့ဒူးကြိုက်လို့ဟုတ်ကဲ့လားဒူးရောင်လို့သိထွားရတာလည်းမတတ်နိုင်ဘူးကြောက်ကိုမပြောက်ပါဘူးဟုတ်ကဲ့လားအမိတ်တွေလည်းစုံပြီးဆေးပေါင်းလည်းစုံပြီးမရပါဘူးဒီဒူးအောင်မပြောတာပြောတယ်အခုကတော့မချော်သေးဘူးသူကကြောက်နေအောင်ပဲလုံနေပြီဟုတ်ကဲ့လားပြောသေးတယ်ဘယ်ဆရာဝန်ခေါ်ဘူးရင်ဒေမမဟုတ်ဘူးတဲ့ဘယ်သိလေးမရလိုက်လို့တဲ့ဒီခန္ဓာကိုယ်ကြီးကဖြစ်လာတာမွေးလာတာပြေဖို့လားအမြဲနေဖို့လားအဲ့ဒါကိုသိမစင်ပါဘူးဘယ်သိမရလို့ပြေသွားတာတဲ့တဏှာစရာပဲဒီသေးရရင်မသေးဘူးလို့ရှင်းနေတာလေဘယ်ဆရာနဲ့မကူပါလို့တဲ့ပြောပါတယ်တဲ့ကျတို့ကအကြံဉာဏ်ပေးပါတယ်သူတို့ကဆရာမပြောင်းလို့အောင်မသူကရှင်းနေတာရှင်းကြောင်မဲပဲရှင်းတယ်မပြေဘူးပဲရှင်းနေတယ်
သူများထင်တယ်လို့ကိုယ့်ကိုယ်လည်းခင်ဗျားတို့ကထက်ကိုမတုတ်ဘူးတဲ့လားညပြေဖို့ခင်ဗျားတို့မပြောဘူးနေဖို့စားဖို့ဝတ်ဖို့ဘာသာကလည်းပြောလိုက်တာဘာတွေကဘာဖြစ်လို့ဘာတွေကပဲငါသေးတာသေးနေတယ်ဘာသာပြောနော်တကယ်ပြေဖို့ကြတော့ပြေးရတာမပြောနဲ့ဟုတ်လားပြေဖို့တော့ထဲမစင်စားပါဟိုဖို့လည်းမမျော်လင့်နာဖို့ကွဲဖို့ခွဲဖို့လည်းမမျော်လင့်ရဘူးဟောက်ပြန်တဲ့ခန္ဓာကိုယ်ကြီးကယောဂီတို့ကွဲမယ်လို့ဖြစ်လာတဲ့ခန္ဓာကိုယ်ပိုးမယ်လို့ဖြစ်လာတဲ့ယုတ်တရားကြီးနာမယ်လို့ဖြစ်လာတဲ့ယုတ်တရားကြီးသိမယ်လို့ဖြစ်လာတဲ့ယုတ်တရားကြီးအဲ့ဒါခင်ဗျားတို့ကထဲကိုမတွက်ဘူးကြားတော့မကြားရင်ဘူးဘုန်းကြီးတို့မှာခြေတုံးကရှိတယ်ဒီမရောက်ခင်ကအဲ့ဒါကျောင်းတရားတွေရဲ့သူတို့တရားဟောရင်းနဲ့လျှောက်ထားတဲ့ဘုရားနာတာတရားကိုထဲမဟောပါနဲ့သူတို့အမြဲနေမလို့ရန်ကုန်မြို့မှာရန်ကုန်မြို့ကြီးပြည့်ပြီမဲ့လို့သူတို့ကစိတ်နဲ့ကြံပြီးတော့အမြဲနေအောင်မကြားကျင်ဘူးတဲ့စိတ်ချင်းရဲတဲ့ဒီဥစ္စာတွေစားရတာတဲ့အဲ့လိုလူသားကလည်းရှိသေးတယ်ကြအဲ့ဒါတော့မိုင်လုံးမကြည့်ဘူးလားကိုယ်ကိုကောင်းနာကောင်းသေကောင်းမှမသိဘူးဘိုးတို့မနေရတဲ့ဒီနေ့သူရဲ့အိုးသွားပြီရင်းနိုင်တဲ့နောက်နိုင်တနာကြီးပိုးပြီးတော့အိုးသွားပြီဟောသုတ်တန်နဲ့သူရဲ့တနာကြီးနီးသွားကြမောဟဲလို့တခါမှထဲမစင်သားဘူးဒီမကောင်းရင်မြေကောင်းအောင်ပဲအတင်းကျိုးသားတာပဲဟောနာရင်လည်းမနာအောင်အတင်းပဲသိနေဆိုရင်မသိအောင်ခေါ်ဟာဘသူပဲဆရာကောင်းနဲ့ပဲဆရာမကောင်းနဲ့ပဲဆရာလောက်တာပဲမဟုတ်လားတိုင်းခင်ဗျားတို့ဘယ်လိုလုပ်လို့ရရလားသူနာမည်ကဖောက်မဲဖောက်ပြန်နဲ့ယုံနာမည်ကကိုဖောက်ပြန်နဲ့သူနာမည်ကိုဖောက်ပြန်နဲ့မဲဖောက်ပြန်မှာဆိုမှရအောင်မလားလို့မရတာတော့အတင်းလုံးနေဆင်းရတာပေါ့ရှင်းရပါလားဒုက္ခတွေ့ပါလားဟောခြေတော့ခြေစလုံးရှိတော့ခြေစလုံးနာတယ်ခြေစလုံးရောတွေကျင်းတယ်အတွင်းရောတွေကအောင့်လို့ဒီရောကကျိုးသွားတာတစ်ချောင်းခြေစလုံးရောကနှစ်ချောင်းလုံးကျိုးသွားတယ်အောင်မလို့လာလိုက်တာဒါဆင်းရဲတာတွေပဲမဟုတ်လားရှိလို့ဒါရှိလို့ဒုက္ခတွေရှိတဲ့ဇီကနေပြီးတော့ပေါက်ပွားလာတာတွေပြောနေတာနော်ဒါခင်ဗျားတို့မှလက်ကြည့်ကြည့်ဘူးလားအဲလက်ငါးချောင်းပြီးတော့လက်မဘာဖြစ်ပြန်ပြီလက်ညှိုးအချစ်ကလေးကနာလို့လက်အလေတစ်ချက်ကပြတ်ထွက်သွားလို့တယ်ဟောလက်ကြွယ်ကအခုလက်နာရံပေါ်တယ်လက်ကံလို့ပြတ်လို့ဒါဒုက္ခလားဒုက္ခလားလို့ဘယ်ညာပေါင်းကြပါလို့တကူလုံးဒုက္ခပါပဲတိုင်းရှင်းရအသားတွေလည်းအရည်သူအရည်ပါတွေလည်းအကျော်တွေရောအသားတွေရောအယိုးတွေရောအဖေကပူတွေကဲကလီစာတွေရောဒုက္ခပါပဲဥပ္ပပြီးတော့ဆက်ရကြမျိုးကိုစိတ်အင်းနဲ့တချို့ဗိုက်ကြီးပေါက်ဦးကြီးနဲ့ဗိုက်ကနေပေါက်ပြီးတော့ဓာတ်သွားရတဲ့ဟောမလို့ကြီးကျယ်လိုက်တဲ့ဒုက္ခတို့ရမဖြစ်ဘူးလို့မအောင်မနေတော့ဘုမလည်းဆင်းနေတာတွေရှိဒုက္ခတွေရှိပြီးသားတွေကိုသိရပါလားဒါကြောင့်ဒုက္ခနဲ့ဘုရားဟောတဲ့ဒုက္ခသေးသေးတွေမအောင်မနဲ့အမလေးမလွယ်ဘူးပြီးဖို့မလွယ်ဘူးလွယ်ပါမလားအဲကျေကရှင်းဝမျိုးတော်ကြီးမှာနမတော်မေနုဆိုတာရှိတယ်အဲ့ဒီနမတော်မေနုကသူကမင်းက၄ပဲဆိုတာသူပေါ့
အဲ့ဒါဆရာတော်ဥပုသ်ဆိုတာဘုရားဘုလည်းဘုဆုံးအမှန်တန်စာတတ်တယ်မိုးရွာတက်ကအလုံးကဆရာတော်ဘုရားကြီးတင်းပြီးတော့သူကနန်းတော်ထဲမှာကျောင်းကြီးဆောက်ပြီးတော့ကိုးကွယ်တာပေါ့ဆရာတော်ကတရားလည်းမဟုတ်ဘူးစကားလည်းပြောသူစာကြည့်တယ်ဆွာချတယ်စာကြည့်တယ်ဆွာချတယ်ဒါပေမဲ့ဥပုသ်တွေလိုင်းတော့သူကဒီကားလေးတော့ပြေးတယ်ဒါပဲအဲ့ဒါမဲနုကလာပြီးတော့သူ့ဆရာသူကိုးကွယ်တဲ့ဆရာဆိုတော့သူကနာမတော်မိဖုရားကြီးတောင်းညာသံဒီပေါ့အဲ့ဒါသီလရင်မတဆရာတော်ဘုရားတပည့်တော်မှနိဗ္ဗာန်အကြောင်းတရားကိုသုံးပါပါဘုရားဆိုတော့စာရွက်ကြီးတောင်လောက်ကြီးကဆရာတော်ကတ်တယ်သတ်တော်အေးတို့ဆရာတော်ကယူထားပြီးသူတို့လည်းသီလယူပြီးသူတို့ဇေယျတွေပါတွေတွားနေကြတာပေါ့ဗျာညနေကြတော့အိမ်ညာတော့မယ်ဆိုတော့ဆရာတော်ဘုရားတက်ကြော့တာပေါ့အဲ့လိုကြော့တဲ့ခါကျတော့ဆရာတော်ကတောင်လောက်ကြီးတဲ့စာရွက်ကြီးထဲမှာစာလေးရေးထားတဲ့ဒုက္ခသလုံးနဲ့ရေးထားလိုက်အဲ့နဲ့ဆရာတော်ဘုရားတပည့်တို့ပြန်တော့မယ်စာထုံးမစာနိဗ္ဗာန်ရဲ့ကြောင်းတရားပြီးပလားဘုရားဆိုပြီးပြီဟဲ့လို့ပြောဆိုပြီးတော့ဆရာတော်ကသိလိုက်တယ်သိလိုက်တော့တောင်လောက်ပတ်လက်ကြီးတဲ့စာရွက်ကြီးတွေသူကခောက်ကြည့်လိုက်တော့ဒုက္ခဆိုဒီသလုံးနဲ့ရေးတာအဲ့ဒီတော့မေနုကလျှောက်တဲ့ရှင်ဘုရားနိဗ္ဗာန်ကြောင်းတရားကလည်းဒီသလုံးသေးလားလို့ပြောတယ်အမေနုကမေးတာလေအဲ့တော့ဆရာတော်ကပြန်ပြောတယ်မေနုကဟန်ကြီးပန်ကြီးမင်းကလုံးမနေနဲ့ငါတောင်ဒုက္ခတလုံးကောင်းကောင်းမသိသေးဘူးလို့ပြောရှင်းမလားငါတို့ကဒုက္ခကြည့်ဖို့လွယ်တယ်အောင်မေးလို့မလွယ်ဘူးတော့ခင်ဗျားတို့သိလို့လားမသိပါဘူးမသိလို့ခင်ဗျားတို့သဘင်လေးပါနေတာပေါ့ဟောကျွတ်တို့သဘင်ဘယ်တော့မှမပါဘူးခြေလာရင်ထပ်ပလိုက်တာပဲသင်ပါရလားမပါဘူးမသားတော့အေးရပေါ့ခင်ဗျားတို့သားတော့ဆွေးရပေါ့ဒိဋ္ဌာစဉ်းစားပါတကူလုံးကြောက်ပြီးတော့စဉ်းစားပါမှဉာဏ်နဲ့တစ်ခုတည်းကိုမကြည့်နဲ့လက်ရှိလို့လက်နာတာမျက်စိအောင်နေမျက်စိနာတာမျက်စိကန်းနေသွားရှိလို့သွားကြိုးတယ်သွားနာတယ်သွားအောင်နေပါရှိလို့ဟောရှိဒုက္ခကြီးပဲတကူလုံးအနာကြီးပဲတကူလုံးသိချာဉာဏ်နဲ့ကြည့်မှနော်အဲကြောင့်မဲနုလို့တော့မလုံးနဲ့အရှင်ဘုရားနိဗ္ဗာန်အကြောင်းတရားကလည်းတစ်လုံးသေးလားအဲဒီတစ်လုံးပိုင်ရင်နိဗ္ဗာန်ဝင်ရောဒီလိုလုံးဒုက္ခပဲလို့သိရင်ရှင်အောင်မလားမသိရအောင်လုပ်ပါမလားရအောင်မလုပ်ရင်ရအောင်မလားမရရင်ဒုက္ခရှိအောင်မလားဒုက္ခရှိအောင်မလားတအေးပေါ့တအေးဆိုတာရှင်းအောင်ပြတ်တယ်ဟုတ်ဘူးလားအဲ့ဒါရှင်းလေးအရှင်ဘုရားပါရရမယ်လေအဲ့ဒါရခဲ့တာဒီခင်ဗျားတို့ပေးနေတာကျေတော့ကျေနေတော့ကျေရင်ညံပတရားဆံပြီးတော့ကျေတာကြည့်ပြီးတော့ဒါကိုယ်ခန္ဓာရင်ပြောနေတာသူများခန္ဓာနဲ့စတော့လင်းရှိလင်းဒုက္ခမရရှိတာတော့မရအတွက်ဒုက္ခပါရှိတာတော့ပါအတွက်ဒုက္ခနောက်သမီးပြောက်တိုးလာတော့နှစ်ဒုက္ခ9ယောက်ထုတ်ပြီး9ယောက်ဒုက္ခ9ယောက်စားဖို့9ယောက်ဖို့9ယောက်နေဖို့ဒါကြောင့်မိလေးတွေဖြစ်လာတော့မိဒုက္ခဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒါအဖွားတွေကမသိဘူးသူတို့ကသခွားအရာဖြစ်တော့သခွားတဲ့မိဖြစ်တော့အဖွားမိဖြစ်တာဘူးသူတို့အဲ့ဒါအမေကြီးကထုံးမှရိုက်တယ်ပုတ်တယ်ဆိုတော့ဒီလိုဟာခလေးအမိုင်နေရရမလားလာခဲ့အဲ့ခလေးကရောက်တဲ့ဆိုတော့ဆိုကြတော့ပြောရသူကနားမထောင်ဘူးအဲ့နားမထောင်တော့သူလည်းမတတ်နိုင်သူလည်းငြိမ်နေနဲ့အဲ့ပြီးတော့လမ်းပေးရပေါ့ဗျာရှင်းမလားဒါကြောင့်မို့ရာဖြစ်တော့ပါလေမိဖြစ်တော့အဖွားတွေကချက်ချက်သာသတိထားရများဖြစ်သူတို့ပြန်နေကြရလားဟ
ဟုတ်ကဲ့လားဟုတ်ကြသူတို့ဒီသူတို့မနိုင်အဖွားကြီးတို့ကခင်ဗျားတို့ကအနည်း2000လောက်ကစာအုပ်ကြီးလမ်းမနေကမှလည်းဆိုတော့ပြက်လက်နိုင်ဟုတ်ဘူးလားဒီမသွားနဲ့ဘာမလုံးနဲ့ဆိုခင်ဗျားတို့ကဟိုဒီစကားတွေဆက်ဆုံးမပြောသမှန်းနဲ့စာအုပ်ကြီးမလာမှလည်းဆိုတော့အပြက်လက်နိုင်သူပဲဖြစ်ခဲ့တာပဲဟုတ်ဘူးလားဒါကြောင့်မြည်ရှိတော့လေမြည်ဒုက္ခမဆုံးတော့ပါဘူးဗျာကဲတောက်တက်ကြည့်ပြီးတော့ဉာဏ်နဲ့ဆန်းကြည့်မြည်ရှိတော့မြည်ဒုက္ခရှိဒုက္ခရှိဒုက္ခရှိနော်ဒုက္ခရှိရင်ဒုက္ခဒါပြန်ပြောင်းပြန်လာလိုက်ရင်မရှိရင်ဒုက္ခပါမရှိရင်ဟောမရှိရင်ဒုက္ခအဲ့ဒါဘာမှလို့ပြောလိုက်တော့ရှိရင်ပြီးမရှိပြီးရှိရင်ပြီးမရှိအေးဟဲ့ဘူးလားဘုရားဘုရားရည်ပြပြောတာမဟုတ်သုတ္တမသဘင်တို့ကရှင်းလာသပ္ပရာအေးရောလည်းနဲ့နောက်ကြည့်အောင်ကိုလက်မခံဘူးဒီရှင်းလာထားလိုက်ဓမ္မသဘေကတော့ဒုက္ခဟုတ်လားဒါရှိလို့ဘေးပြန်နေတာပေါ့ဒါပြင်မျက်စိကြည့်လို့မျက်စိကဒုက္ခနာရှိနာဒုက္ခနှာခေါင်းရှိနှာခေါင်းဒုက္ခပါးစပ်ရှိပါးစပ်ဒုက္ခကိုယ်ရှိကိုယ်ဒုက္ခရောပြီးတော့ဒီကိုယ်လုံးကြီးရှိလို့ဒီကိုယ်လုံးဒုက္ခမနာရမအားရဘူးဟုတ်ပါလားဒါပြင်ရှိရင်တော့ဘေးလို့မှတ်ပြီးတော့အဲ့ဒါလည်းဒုက္ခပေါ့မရှိရင်အေးဒါဒုက္ခပေါ့သိရမလားဒါပြင်ဒါကအပြင်ကဒုက္ခတွေပြောနေဒါပြင်ကိုယ်ခန္ဓာကြီးကြည့်ကြတော့လေဒုက္ခခန္ဓာကိုယ်ကြီးတစ်ခုလုံးလေကိုယ်နဲ့သတ်တဲ့လမြပါပလီတွေပစ္စည်းတွေကြည့်ကြတော့ဒါကရောဒုက္ခကြီးတယ်ဒါကြောင့်ဒုက္ခတလုံးပြီးဖို့မလွယ်ဘူးနော်ရှင်ဘုရားနဲ့တပည့်တော်ဒီတလုံးတည်းလားလို့မလုံးနဲ့နော်ဒီတလုံးနဲ့ပြီးဖို့ကိုတော်တော်မလွယ်ဘူးဟုတ်ဒုက္ခတလုံးပြီးဖို့အခက်ဆုံးဒုက္ခတလုံးပြီးတော့အမြတ်ဆုံးဒုက္ခပြီးရင်မြတ်တယ်ဒုက္ခမပြီးရင်ကျုံးပြီပေါ့အမြတ်နဲ့အကျုံးတွဲရမယ်ဆင်းရဲနဲ့ချမ်းသာနှစ်ခုတွဲအမြင့်နဲ့အနှိမ့်တွဲပေါ့အဖြူနဲ့အမဲတွဲရမှာပေါ့မကျူဘူးဆိုမဲလို့မဲတယ်ဆိုတာမကျူဘူးမမြတ်ဘူးဆိုရင်ကျုံးတယ်ဆိုရင်ကျုံးတယ်ဆိုမမြတ်ဘူးပေါ့ဟုတ်ပါလားဟောဒါကြောင့်မလို့ဒုက္ခပြီးတော့မြတ်တယ်မြတ်တယ်လို့ဆိုတာတခြားမဟုတ်ဘူးအမြတ်တရားရတယ်အသိတရားရတယ်အလိမ္မာတရားရတယ်လို့ပြောတာဝိဇ္ဇာမျက်လုံးဖိအားပေးတဲ့ဉာဏ်ဖိအားပေးတဲ့တမ္မာတိဉာဏ်ဝိဇ္ဇာဉာဏ်ပညာဆိုတဲ့တရားဉာဏ်တရားသဘာဝတွေကိုပိုင်ပိုင်နိုင်နိုင်သိတယ်လို့ပြောတာအဲ့လိုပြီးတော့မြတ်တာပေါ့သိကြပါလားအဲဒါကြောင့်ကိုယ်ခန္ဓာကြီးတကူလုံးတစ်ကောင်လုံးကြီးရလည်းပဲဒုက္ခကိုယ်နဲ့သတ်နေတဲ့လည်းမရသာသမီပစ္စည်းဥစ္စာတွေကလည်းဒုက္ခစိတ်ငါလုံးဒုက္ခတရားကိုယ်လုံးတစ်မျိုးလုံးတစ်နိုင်ငံလုံး30လုံးဆက်ကြလာကြီးတကူလုံးဒုက္ခသဗ္ဗေသင်္ခါရဒုက္ခလို့ဘုရားကအကုန်သိပြီးတော့မြင်တော်မူ၍ဟောတော်မူသိစေတော်မူ၏ဒုက္ခပဲဒီလိုမပိုင်ရမနော်ဒုက္ခဆိုတာကဆင်းရဲတာဒုက္ခကအမှန်ပါဒုက္ခသစ္စာဆင်းရဲတာအမှန်ပါနော်ဒုက္ခလို့ပြီးတာကမက္ခဒုက္ခကိုဒုက္ခလို့ပြီးတာကမဲ့အဲ့ဒီမက်ကလေးကသုရသောတာပန်ခေါ်တယ်ခင်ဗျားတို့ကံကောင်းထုတ်တဲ့သခိုင်နဲ့သောတာပန်ဖြစ်သုရသောတာပန်ဆိုအပေမလားဘူးတဲ့ဒါရင်တော့ကြောင့်ယောဂီတို့ခန္ဓာမှာကြည်စမ်းကိုယ်ရဲ့စိတ်ရဲ့ရုပ်ရဲ့နာမ်ရဲ့မရှိဘူးလားခိုင်ကုနာအရှုခိုင်းနေနေပူရလို့ဆင်းရဲချမ်းသာပြီးတော့ဗာများပေါ်တော့
哦，新耶达波罗贝鲁去的，那边新耶达个嘞新耶达，苏达个嘞新耶达，新耶达个嘞古伊的个，新耶达路苏的西克里个嘞烟的个，苏的西克里个嘞杜卡皮萨。ဘယ်နဲ့ဒီစုတဲ့စိတ်သင်ပြဒုက္ခသစ္စာပြောရလဲဆိုတော့သူကလည်းဖြစ်ပြီးပြတယ်အခုယောဂီတို့ရှုတဲ့စိတ်တွေခန္ဓာကိုယ်ထဲမှာဗိတ်ထဲရင်ထဲမှာရှိသေးလားသဘောဓမ္မဓမ္မတခါပြသဘောတတိတတိတခါပြတခါမှတခါပြတခါမှတခါပြတခါမှတခါပြမှတ်နေတာရှုနေတာဆင်းရဲနေတာဘယ်လိုလဲနာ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 ညာညာစိတ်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 ဖြစ်ပြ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 ဒီအနိစ္စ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 တွေအာဒုက္ခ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 အာမစိတ်တွေလေအာမပြီးကြောက်တော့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 ဒုက္ခတွေတန်းစီတယ်ခင်ဗျားတို့ဈေးဝယ်တော့တန်းစီတယ်လို့ဘယ်စကုတ်ရင်မတန်းစီတယ်လို့ဒုက္ခတွေတန်းစီတယ်ဘယ်မှာတော့ခန္ဓာကိုယ်မှာစိတ်ကြီးတန်းစီပြီးတော့ဖြစ်ပြနေကြရုပ်တရားတွေကလည်းတန်းစီပြီးတော့ဖြစ်ပြနေရတယ်စိတ်နာမစိတ်ကျင့်နာမရုပ်ကလည်းသူကလည်းဖြစ်ပြီးပြဒုက္ခပဲနောက်ပေါ်လာတဲ့ပူဝေးလို့ရုပ်ကလည်းသူကလည်းဖြစ်ပြီးပြသူကလည်းဒုက္ခပဲဒါရှင်းပေါ်တဲ့ရုပ်ကလေးမှတ်တဲ့စိတ်ကလေးကလည်းမှတ်ပြီးပြတယ်သူကလည်းဒုက္ခနောက်ပေါ်လာလေးမှတ်ကြတော့မှတ်ပြီးဒီစိတ်ကလေးလည်းပြတယ်သူလည်းဒုက္ခဒီနေ့3 4 5 6 9 10 11 12 13 50တရားထောင်ပေါင်းသိမ့်သမဏိဖြစ်ပြဖြစ်ပြဖြစ်ပြမှတ်ပြောင်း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 ဒုက္ခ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 ကြီးပဲလာနေတာပဲအနိစ္စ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 ဖြစ်ပြီးပြသွားဖြစ်ပြီးပြသွားဆိုတော့အမြဲတမ်းတစ်ခုမှမပါဘူးပါသေးလားအဲ့ဒါပြန်ခင်ဗျားတို့ခန္ဓာကိုယ်မှာဒုက္ခတန်းစီအနိစ္စတွေတန်းစီအနတ္တအနစ်မရှိတဲ့ယုံနာတွေတန်းစီပြီးတော့ဖြစ်ပြနေကြတယ်။ဒါအနိစ္စတို့ကအနတ္တမှာတော့အပူဘာမှမရှိဘူး။ရှိသေးလား။မရှိဘူးလေမရှိတာဘုန်းကြီးသာရကပြမယ်။အဲမသိတော့ခင်ဗျားတို့ခုနကမရှိဘူးလား။ဟောဆင်းရဲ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 ဟောသူ့နေအမသိတဲ့အယူအမိုက်အကန့်ဘုရားမှမသိတရားမှမသိသံဃာမှမသိရုပ်မှမသိနာမ်မှမသိအနိစ္စဒုက္ခအနတ္တမှမသိတရားလည်းမနာတရားလည်းအမရုတဲ့ပုဂ္ဂိုလ်ကိုသွားမေးကြည့်ပါလားဘယ်သူလဲဆင်းရဲတာငါဆင်းရဲတာဘောဟာဘယ်သူလဲဆင်းရဲမှန်းသိတာဆိုငါသိတာဘောသူဓာတ်ရဲ့ပို့ပြီးတော့သူနားမလဲဒါပဲသူသိငါပဲငါကောင်ပဲငါကိုယ်ပဲလို့သူဒီလိုမှဒီလိုထင်ဒီလိုဆွဲပြီးတော့သူဒီတိုင်းပဲပြောမှာခင်ဗျားတို့လည်းမသိရင်တော့ဒီလိုပဲပြောလာဒီလိုပဲထင်တာပဲဒီလိုပဲဆွဲမဲ့နေတာပဲအခုတော့မှသူတော်ကောင်းတွေချင်းကတော့မှငါမရှိပုဂ္ဂိုလ်တ attva မရှိယုံနာတရားတွေကလည်းဖြစ်ပြီးပြည့်နေကြတဲ့အနိစ္စနဲ့ဒုက္ခအနတ္တတရားသဘောတွေကြီးပါကလားဆိုတာဒါဖယားနာကတရားနာနာသံဃာနာကလို့နားလေလားတရားတွေအထုတ်တော့မှသိလာတာမသိရင်တော့အကန်းဘဝအယူဘဝတုန်းကလည်းအောင်မငါမသိနဲ့ဘာဟုတ်ကဲ့လားဘာပူရင်လည်းငါအေးရင်လည်းငါကျင်ရင်လည်းငါတောင်းရင်လည်းကောင်းရင်လည်းငါဆွေးရင်ငါသဘောကြလည်းငါသဘောမကြလည်းအကုန်ငါတနေ့လုံးငါဟာတလားလုံးတစ်နေ့လုံးတစ်ဘဝလုံးငါကြီးခန္ဓာကိုယ်ကဖြစ်သည်မြယုံမှမသိနာမှမသိတရားမှမသိမတရားမှမသိငါကောင်းပဲငါကောင်းငါယောက်ျားပဲငါမိန်းမပဲငါကောင်းကိုသေးလက်ဒုဒရောင်ပေါင်ပဲလို့ဒါကပို့ပြီးတော့မသိဘူးဟုတ်ကဲ့လားဒါအခုတော့တော်ချင်းတော်မြတ်တွေရဲ့ဆရာရဲ့တရားတွေကြားရခိကပြီးတကလားတရားတွေနာရတော့အမှန်နဲ့အမှန်ဝေဖန်ကြီးပိုင်းခြားပြီးတော့သိလာတော့ငါမဟုတ်နာနဲ့ယုတ်ဟောပေါ်နေဟောဖြစ်လာရင်လည်းယုံနာမယ်ပြစ်တာလည်းယုံနာမယ်ယုံနာမှန်သမျှအနိစ္စယုံနာနေမှန်သမျှဒုက္ခကြီးပဲယုံနာနေမှန်သမျှအနှစ်မရှိအကာမရှိဗလာတိအခွန်တောင်မရှိဘူးဖြစ်ပြီးကြောက်ကုန်တဲ့အလကားအကာတော့ဗျာမောကျွယ်နေပါကလားလို့ရိတ်သားမိလား
Amali Damoji later. You be dated in him in a Sula Dodaba. That is those of King Ningway Mahadodava. Sula Dodavan, so in Yogi, Abemanabu, the Rajayi, Jantong Yang and Paraka Yatare. We go to Medagarade, Ridamira Medagarade, we went the Gada, Adara, Itunga, Nibiro, Yahana, Georgia, Timborogoda, Siaga, Sita Chavare, the love being, Kayadia, the love pine by Abe Marado, Abuda Dicatoa. Or Madama Zimam Lamale. Young and Nakuwe Kilo. Sila a Mianamichi. Kukipa, Kita, Gube, another Adibola, Gube, Diniama, Diniama, another Adibola, Diniama, Diniama, Yoga. Keep it, you see me. Sit down yet. Sit down yet, go yet. Sanama, Jone, Nanava, Duka, Tansi, area. Then you long let down. Say you long let down. Tala long let the Duka. Yone, Nanava, Java, Chippy, and Yarago. Then you long let Dava, the Walla long let Dava, the Dangara long let Dava, Era, Yonanava, Vidia, Miama 7, had the Lele Sepiro, Nirao. Pandara Suradinamo Woody Yogiro Pura, Eda, Lota, Sieda, Chanara, Nina, Jara, Nana, Sara, Yogi, Yigi, Hope. Masona, I know, Lesa Madabe, Tibia, Nere, Yona, Nava, Tibia, Ascendan, Duka, Ascendani, Pandara, Selu for a Dave. Pandara says, Dora Canaro, Aina, Panalong Yama, Missy. We can go to go along, Bandara Seki, the Wongo. Indian Seki, who are Missy, Wongo, Lenny, the Ramala Lena. The Gone Magic, by the Magic or Magia, don't sell level. You see, meet out, neither coming up one, neither. Lady, Genedi, Onlady, Townlady, Lady, Lady, Nalady, oh, DJ, Ninja, Jamindi, Java, Jabi, Java, Nambi, Java, Hamil, Zuraga, Nedre, Kanagore, Madare, what did it? I didn't see, the unit in Ali. Hamil, Padre, Gabriel, a tin young lady. The unit in Anababe Mola. Era Bandara Sestra, Selle, and a Segi, the Razagi, Lane, the Kubi to Hogadia, Gaunaji, let alone the Yoya to Mama Jordan, Maledro, Ha, Yenega Ledro, Poundega Ledro, even area you are let it reading my picture. The Kunadu Bali, Tabro, Majigan, the new level over the town of Kainbury. Indian land is over, Salad is over. So young recipient is out. Wong, ha, Liam, Mojang, Avian, and that can be over. Young land is out, no? Salad. You said Nanzanaku, Lady, or how of the land Yara, Tibian Yarali. I am a Duka, the my family. Ana Goma Chaviro, Sanya, Chile, Asum Chile, Sanya, Asum, the Goloha, Duka, Jive, Deniama, Duka, Michi, Majaviro, no? Hovala. Okana, Minyaro, Dukana, Letoni, the round. The Ain't the Galo, the Nangalo, the Galo, the Chile, Yona Manania, Duka. Oh, Piaga, Babi, Cabin, or Benkara, Yuna Manania, Benkara, the Arudi. Anisa, Tilin, the Jare, the Baba John, Nika, the Arubavi, Dukan, Jimmy, Tibia, Sila Nova, and Yami, the Gala, Nika, Kania, Gojan, Duka, King, Duka, the among them, the Babi,
ဒါဖြင့်ယောဂီတို့ဒုက္ခတွေ့ဗလားဟုတ်သကောင်းလုံးလဲဒုက္ခပဲလက်တစ်ချောင်းလုံးလဲဒုက္ခပဲဟောခြေတစ်ချောင်းလုံးလဲဒုက္ခပဲတကူလုံးလဲဒုက္ခပဲရုပ်လဲဒုက္ခပါပဲနာမ်လဲဒုက္ခပါပဲမြင်ရတာလဲဒုက္ခပါပဲကြားရတာလဲဒုက္ခပါပဲခင်ဗျားတို့ကြားရတာဒုက္ခမှမသိသိရကဲသူပြောမယ်ကြားရတာဒုက္ခလေပြောပြီးတော့ကိုယ့်အကိုလည်းမသိဘူးဟောကြားရတာဒုက္ခဘုန်းကြီးပြောမယ်ကိုယ်အိတ်ရှင်နဲ့ကလေးတွေကဆူးတယ်ဟာနာကြီးလိုက်တာနင်တို့ကလည်းကောင်းကောင်းဝဲမရပါဘူးကွာဒါပါဖြစ်တယ်လေနာဒုက္ခရောက်ပြီးမကြားချင်ဘူးတဲ့မကြားချင်တာတွေကြားနေရတယ်ဒုက္ခရောက်တဲ့နာရှိလို့ပူလိုက်ကြတာနာကြီးလိုက်တာဟုတ်ကလားအဲ့ဒါကြောင့်မလို့ကြားရတာလေဒုက္ခပါပဲမကြားရတာလေဒုက္ခပဲဟောမကြားကျင်တာကြားရလေဒုက္ခမဟုတ်လားမကြားကျင်တာကြားရဒုက္ခပဲကြားကျင်တာမကြားရရင်ကောဒါကြောင့်မလို့ကြားရတာလေဒုက္ခပဲမကြားရတာလေဒုက္ခပဲနားရတာလေဒုက္ခပဲမနှမ်းရတာလေဒုက္ခပဲသွားရတာလေဒုက္ခပဲမသွားရတာလေဒုက္ခပဲသွားကျင်တော့မသွားရတော့ဆင်းရဲတယ်ဟုတ်ကဲ့လားဟောဆင်းရဲတယ်သွားရတာလေဒုက္ခပဲဘယ်ကြပြီလေလို့ဆိုတော့နေကမကောင်းဘူးဒါလေးစားလိုက်သမားတို့ပစတ်တိစားလို့မစားကြမဟုတ်ပါဘူးလည်းနဲ့ဆိုတော့မစားကြမဟုတ်ဟုတ်ကလားအကြီးကျယ်ဒုက္ခတွေရောက်နေတာပြောဟုတ်ကလားဒါကြောင့်မို့လို့စားရတာလေဒုက္ခပဲမစားရတာလေဒုက္ခပဲသိရကံရဒုက္ခပဲမသိမကံရဒုက္ခပဲစဉ်းစားရတာဒုက္ခပဲမစဉ်းစားရတာလေဒုက္ခပဲတို့ဘယ်မှာချမ်းသာရှိအဲ့လိုမြင်ရမယ်တဲ့ဖြစ်သမျှဒုက္ခရှိသမျှဒုက္ခမရှိမရှိသိကြပါလားဒါကြောင့်မလို့ယောဂီတို့ခန္ဓာမှာဒုက္ခပဲရှိတယ်ယောက်ျားမရှိမိန်းမမရှိငါမရှိသူမရှိလို့အပိုင်ယူရဒုက္ခတော့ဒုက္ခကဒုက္ခကျင်ပိဒုက္ခတဲမှာဒုက္ခဟူ၍ညီမောင်ညဒေနာရှာကြသဘင်လေးကိုထောင်းထုခြေထပ်ပြီးတော့ထောင်းပြီးတော့အမှုံလေးထဲမှာတစ်ခုချင်းလိုက်ရှာအဝေးထဲမှာရှာအသားထဲမှာရှာရင်လည်းရှာဒုက္ခဆိုညီမောင်လေးတော့မပါဘူးတဲ့ပါရဲ့လားအားလုံးဒုက္ခပဲရှင်းရလားဒုက္ခတစ်လုံးသားကြောင့်ပြီးဖို့အခက်ဆုံးဒုက္ခတစ်လုံးပြီးတော့အများဆုံးလူတွေကဒုက္ခတွေလားအပိုင်ယူနော်ဘယ်သူလဲဒီခန္ဓာကြီးကဒုက္ခကြီးဘယ်သူမှမဟုတ်ဘူးဒုက္ခပဲကြီးဒုက္ခလူကြီးဒုက္ခဘုံကြီးဒါအပိုင်ကိုယူရမှာနော်ဂရိဆောင်ရမယ်နော်ဒါပြင်ဒီခန္ဓာကြီးဖြစ်လာတယ်ဒီယုံနာနှစ်ပါးဖြစ်လာတယ်ဆိုတော့ဒုက္ခဖြစ်တာယခုတည်နေတာဒုက္ခတည်နေတယ်ပေရင်လည်းဒုက္ခပေမှာဒုက္ခပြတ်မှာလူသေးတာမဟုတ်ဘူးလို့အဲ့ဒါလိုအပိုင်သိပါတဲ့ပိုင်ယူသားမှာပိုင်မြင်သားမှာမြတ်စွာဘုရားကသိရပါလားသဘောပေါက်ပြီနော်ဒါဆိုတကူလုံးလဲဒုက္ခပဲရုပ်ရောနာရောဒုက္ခပဲကိုယ်ခန္ဓာလဲဒုက္ခပဲသူခန္ဓာလဲဒုက္ခပဲ
ကိုယ်ခန္ဓာလည်းဒုက္ခပဲဟောလူခန္ဓာလည်းဒုက္ခပဲနတ်ခန္ဓာလည်းဒုက္ခပဲမြမခန္ဓာဒုက္ခပဲသက်ရှိတွေလည်းဒုက္ခပဲသက်မဲ့တွေလည်းဒုက္ခပဲ30ဘုံဒုက္ခပဲသစ္စာဝလာဒုက္ခပဲအာလုံးဒုက္ခပဲအကျဉ်းဆုံးလိုက်တော့အာလုံးဒုက္ခပါဠိလိုပြောတော့သဗ္ဗေသင်္ခါရသဗ္ဗေတဲ့ခတ်သိမ်းကုန်အလုံးစုံအကုန်ရှင်းလားဒုက္ခတွေတလုံးပေါ်ကြလားဒါလေးသိရမနော်ငါမဟုတ်သူမဟုတ်ဒုက္ခဘုရားမင်းမပုဂ္ဂိုလ်သတ္တဝါမဟုတ်ဒုက္ခလူမဟုတ်နတ်မဟုတ်မြမမဟုတ်ဒုက္ခဒုက္ခမှန်ပြီးတော့ယောဂီတို့ဝိဇ္ဇာဉာဏ်ရောက်တော့အဝိဇ္ဇာအမှားပြောက်တယ်မိစ္ဆာဒိဋ္ဌိသက္ကာယဒိဋ္ဌိအတ္တဒိဋ္ဌိဆိုတဲ့ငါသူယောက်ျားမိန်းမပုဂ္ဂိုလ်သူဟာသင်မှားပြောက်တယ်ဒိဋ္ဌိကွာတယ်လို့ခေါ်တယ်ဒိဋ္ဌိကွာရင်သောတာပန်ပေါ့ဒါရင်တော့ကြောင့်မို့လို့ဒီနိဗ္ဗာန်ဉာဏ်နဲ့သမဏတော်ဥပဒကဗုဒ္ဓသာသနေလက်ရသာတော်လက်တာပရိတော်နိဒာဂရိဝသုရာသောတာပန်သောနာမဟောတိယောဂီတို့မမဘူးလားဆင်းရဲတော့မှတ်တယ်မဆင်းရဲခြင်းကမှတ်တာလားဆင်းရဲမှမှတ်တာဒါဖြင့်ဆင်းရဲလို့မှတ်တာဆင်းရဲသောကြောင့်မှတ်တယ်ဒါဖြင့်ဆင်းရဲတာကအကြောင်းမှတ်ရသိရတာအကျိုးဟောအကြောင်းကြောင့်အကျိုးဖြစ်တဲ့အကြောင်းရောအကျိုးရောယုံနာပဲဒုက္ခပဲဆင်းရဲလို့မှတ်ရတယ်ဆင်းရဲတာအကြောင်းမှတ်ရတယ်ဆင်းရဲတဲ့တရားကအကြောင်းမှတ်ရတာအကျိုးအကြောင်းအကျိုးသိပလားသိပါဘူးဒီနိဗ္ဗာန်ညာနေတာဤနာမရူပပဲကြရညာပစ္စယပရိက္ခညာဆိုတဲ့ဉာဏ်နှစ်ပါးနဲ့သမဏတော်ပြည့်စုံသောဝိပဿကောဝိပဿနာဉာဏ်ရှင်ယောဂီရှင်သူတော်ရှင်ဘုရားသာသနေဖျားမြတ်စွာသာသနာတော်ကြီး၌လက်တသာသောရသောတတ္တရာကြီးလက်တာပရိသောရသောထောက်ရတရားရှိသည်နိဒဂရိကိုမြဲသောဂရိရှိသည်အဘေမလားကြီးသုရသောတပန်သောနာမဖျားရဲ့သားတော်အငယ်သားညီသည်ဟောဒီမုဋ္ဌမသေးဖြစ်ပါပေတော့သတည်းလက်အုပ်ရှိကအချိန်သိပါပြီကုန်ပါပြီအလုံးစုံပညာရှင်မောဇေဘောင်းတို့ဟာဒုက္ခတလုံးပြီးဖို့အခက်ဆုံးမို့လို့ဒါကြောင့်ဒီတလုံးသာအပိုင်းကြီးကြပါတော့လို့ယောဂီတို့မှာဤကဲ့သို့နာရတာအတိတ်မှာတည်းအကျိုးများခဲ့ပါလဲတရားတော်ရဲ့ဂုဏ်တွေတည်ကြီးကြီးပါကလားအပေတကားပိတ်သေးတယ်နော်ပါတော့သမီးတော်အပြင်ကြည့်နေတယ်မြအပြင်လိုက်နေတယ်မြအပြင်ကိုလိုက်ပြီးတော့ဦးစားပေးနေတယ်မြဘယ်တော့မှတရားမရ